Video, Brahma Sasam Kanji Lale, Le Todo Crito di Gokandado Night, Naru a Due Kando Moody Mando Jam. They know le Todo the Bogo, Lenet Piu Yue, Dong Sue Jalo, A Jamuga, Gokanda Night, Kando Dudi, Lucy I do ne, Lunyin di Chi Yue. Now the pan, to do it, damage the yak, go machin. The yard he need a little or dying, chin lead. Go kanda a dead a pine char, janito gala go, loan seed. Crypto go dying lead, genoro a drag go kanda ma kayadala. Kayadra jown, no? Mino lay, eddy the bog, go lend net, don't bar. Solo at the bopoella. Go kanda night. Gokanda night piana chin dollar gown, doka to coco canzare so in a pitchamli, matuarelli, Myanmar sagabongshi de Takati bu pimpunale so horumla. Now genoro babilele. Genoro to coco doka yau bibi so in, not the pan mayopuyan babilele. Think canza you really? Oh. That's how general go can dan night. Doka yota. Goundala? Goundi. Then may your bene bling mara pull goundala? Goundi. A gong songaro, doka yosia maluene, ling mara goundi. Maling mare loriaro, beching mabe, ling madre. Na mabe. Hold on, na mabe, that's young. Ever lo, doka go can dan night, do it, luriha, bakit less or. Toroye ateta ta ko lo ling ma ta de lo pyo de no da chang chano ro di ange ni ma naw ta phan toru e tat mat chin taya ko ma chin de chano ro tat mat de u sa ri lou au ma la ma lou ne do akho e ma pa le o si chu yoga ya to lo a chu swe a mien na ma lou ni ya do da le shaung de shoka content ba lou le so da A mere era chipulura. Matuavili. The two era mahmabu. The two era mahmate to a jam babile. Sachine sorama. Sha ayata be canjine to a jam. Babidale. Majakin ma. Missy lep mum doran or si jo yoka yare luria. Now the churu is a yoka amusong. Win la viro. Ti sojare. แล้วก็ซีจูโยกายะได้หลูฤทธิ์ตริฐาดังนั้นจนเราอ่ะบาตริยะตะแลบาไปโลตีตั้วเลยสรโยกาดิหาอมิวยูไล่เดลุถิ่นจาเด้เสยระวายีราจนมาผัดเดกาจรมิวยูมะไล่กูเด้มีบางาคอลินส์คอลินส์สรอูมาจีเคนซาอูมาจีสรติล่ะ อาสาเองเนี่ยสะอูจ้าได้ဥစ္စာကိုဥမာကြီးလို့ခေါ်တယ်အဲ့ဒါကောလန်ကောလန်ကင်ဆာရတတ်တဲ့ဒီနိုင်ငံသားတွေဟာဘာကြောင့်လဲသိလားသူတို့စားတောက်တဲ့ပုံမှာမူတည်တယ်ချင်းတောင်ကချင်းလိုမျိုးတွေဆိုရင်ဘာယောဂါရတတ်တယ်လဲအစာအင်းကက်စထရစ်အယ်ဆာဆိုတဲ့ဥစ္စာလေးဘာကြောင့်လဲအဲ့ဒါဆင်းရဲနာဖြစ်တယ်ဥမာကြီးကင်ဆာကတော့ကြည်ရတာချမ်းသာနာ Gastric ulcer has been. Gastric ulcer is a sign of the name. But what is the name of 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 Era mati lu sinye da taku mati da taku. Dajam asa lutio ha asa masame ne se li nai be ni lu kaune. Eri se li nai tibe. Ke se li nai brau lesro. Nyani chow nai yani masaro. Tanya no mane chow nai yaro bena nai shi doile. Era chow. No tan nai zin brau le. Shin nai masa. เออแล้วเปียวมาเปียวมาเว้เนเนตะบ่ป่าวมาทีเนาะตะชั่วมาซาบูโซบิ่รอนี่เลยสามาเว้เปลี่ยนซาร่อเรญะนี่ 6 นายะซาเด้อซาโหลิเอ้อล่ะโซยเป็นนายชื่อตัวไปเลย
10 နှစ် plus 6 နှစ်ဆိုတော့10 နှစ်မှာစားတယ်ဆိုရင်ဘယ်လောက်ရှိသွားပြီလဲ18 နှစ်ရှိသွားအဲ့ဒါကအစာအိမ်ယောဂါဖြစ်စေနိုင်တယ်ဒါကြောင့်မနေ့8နှစ်လောက်မှာ breakfast စားရမယ်နော်နောက်တချို့ကြပြန်တော့လဲစားလို့ပြန်တော့အဲ့ဒါပြည့်တနာပဲညအိယာ queen carnity ပါလို့ဒါလဲစားပြန်အဲ့ဒါလဲကောင်းသလားမကောင်းဘူးအဲ့လိုစားတတ်တဲ့လူတွေကဘာဖြစ်တယ်လဲသိလားဘာယောဂါရတတ်တယ်လဲအစီပိတ်တတ်တယ်ညစားတဲ့ဥစားတွေကဘာဖြစ်တယ်လဲစီဝစီတယ်လေမလှုပ်ရှားတော့ဘူးလေဒါကြောင့်ည6နာရီနောက်ပိုင်းမှာစားတာကောင်းတယ်တခါတလေလေးမှပဲဟောညနေစားလွတ်သွားလို့စားမယ်အဲ့ဒါတော့ပဲနော်ဒါကြောင့်ညအပိုင်းထာအစာစားတာမကောင်းဘာကြောင့်မလှုပ်ရှားတော့ဘူးလေတို့မှာဒါကြောင့်မနေ့ဝဝစားနေ့လေဝဝစားညနေကြတော့နင်းနေစားဟုတ်တော့မလားအဲ့တော့ကျွန်တော်တို့အဲ့ဒါတင်ခန်းစားပဲကျွန်တော်တို့ကိုယ်ခန္ဓာမှာဒုက္ခရောက်တယ်ဆိုရင်တင်ခန်းစားယူတတ်တယ်တချို့ကအဲ့ဒါကိုတင်ခန်းစားမယူဘဲတဲ့အတွက်ကြောင့်အတီဆောတယ်မဟုတ်လည်းမလိုအပ်ပဲနဲ့ဒုက္ခတာဖြစ်လာကြတယ်ယောဂာသေတွေဖြစ်လာကြတယ်ဟောအဲ့ဒါခိုးအဲ့ဒါကြောင့်ဘာကြောင့် colon cancer ဖြစ်လဲဆိုတော့မိဘ colon cancer ဖြစ်တော့သားသမီးလည်းဖြစ်တယ်ဘာကြောင့်လဲဆိုတော့နေပုံထိုင်ပုံစားပုံမိဘနဲ့အတူတူပဲ gene မဟုတ်ဘူးတဲ့တိုးကိုယ်တိုင်းဟောအဲ့ဒီယောဂာရလို့ဘာစတာကနေထွက်ပြတော့ gen my လိလာတဲ့အခါအဲ့ဒါတွေ့သွားလို့စာရေးတယ်ဥစားအဲ့ဒီနေစားဆရာလေးနော်လိမ်မာသွားတယ်စီဂျူငါတို့တော့စီဂျူမရဘူးဒီမှာပါတို့ပဲမအချိုးမစားနိုင်တာငါတို့တော့ရတယ်လို့မလုပ်နဲ့နော်စီဂျူရပြီးမှဆိုပြန်မရဖို့ကမလွယ်တော့ဘူးဟုတ်တော့မလားဒါကြောင့်စီဂျူယောဂါမဖြစ်ခင်မှာဘာလုပ်ရမှာလဲရှောင်ရမယ်အချူရှော့ပြီးတော့စားပါအချူရှော့စားပါကျွန်တော်တောင်မှညတော့ကတဖာပြန်ဗြဟ္မသတိပေးချင်းခံရတယ်စိတ်ထဲမှာလေအာငါအချူစားတာနည်းနည်းများသွားပြီထင်တယ်ဆိုတော့เนาะအဲ့ဒါကြောင့်အချူတွေရှော့စားပါအစီတွေလုံးဝမစားနဲ့เนาะငါကြီးစီကလွယ်ထောပတိကလွယ်ထောပတိနဲ့ငါကြီးစီရတော့ကောင်းတယ်လေအေးအဲ့ဒီဟာကလွယ်ရင်အထူးသဖြင့်ဝက်စီချစ်စီအမဲစီအဲ့ဒါတွေမစားနဲ့နော်တရိတ်စားစီလို့ကမစားနဲ့ကျွန်တော်တို့ကြောက်တယ်အဲ့ဒါကြောက်ရမယ်စိတ်တယ်အစီအစီအစားလို့ကောင်းတယ်နော်ဒါပေမဲ့အဲ့ဒီကောင်းတယ်ဆိုတဲ့ဥစ္စာတွေကကျွန်တော်တို့ဘာဖြစ်စေသလဲယောဂါဖြစ်စေတယ်ဒါကြောင့်ကြက်သားဆိုရင်လည်းအယိုးလည်းမဆုတ်နဲ့ဟောတော့မလားအယိုးဆုတ်တတ်တယ်လို့ရှိသလားရှိမှရှိကြိုက်တယ်လေဆိုရင်တော့တင်းကြိုင်းနဲ့သွားချင်းနေလို့ပြောတာနဲ့အတူတူပဲမင်းတီရာတော့ကိစ္စမရှိဘူးရှောတော့မလားဘယ်တော့နာတယ်လေတီတဲ့လူမနာမဲတဲ့ဘယ်တော့လာနဲ့ကြံကြီးတဲ့လူတွေနာတယ်ဒါကြောင့်ကို့သားသမီးတွေကို့မိန်းမကို့ယောက်ျားကို့မိဘတွေကိုတနာရေကြမ်းကြမ်းမာမာကို့ကိုခန္ဓာကိုမလုပ်ရမှာလေကယူဆိုင်ပါအခုခင်ဗျားတို့ကိုလက်စထရောလတိုင်းဘူးသလားမတိုင်းဘူးနော်အဲ့ဒါဆေးရုံမှာသွားပြီးတော့ဆေးအလင်းကိုလက်တွေမှာသွားပြီးတော့အဲ့ဒါကိုလက်စထရောလကိုဆေးရုံလက်မှတ်နေမှာပဲသူတို့ကလည်းလုပ်ပေးတယ်ဆိုတော့အဲ့ဒါမှာကိုကိုလက်စထရောလကိုနှစ်တိုင်းတိုင်းဖို့လိုတယ်နော်ကျွန်တော်ဆိုရင်200ပတ်ဝန်းကျင်လောက်ရှိတယ် border line မှာရှိတယ်အဲ့ဒါကြောင့်အစီတွေတအားလျှော့စားတယ်ဟင်းတိဟင်းရွက်တွေနင်းကန်စားတယ်အစာကမကြိုက်ဘူးဒါပေမဲ့စားဖတ်များလာတဲ့ခါကျတော့ကြိုက်လာတယ်အငန်တွေတဲ့တအားမစားနဲ့နော်အငန်နာဘယ်သူတွေမစားကောင်းတာလဲသွေးတိုးသမားတွေသွေးတိုးတယ်ဆိုတာကပါလေသွေးကြောပိတ်တယ်လေဒါကြောင့်အငန်နေမစားရဘူးအစီတွေမစားရဘူးအစိမ့်တွေမစားရဘူးအဲ့ဒါကြိုက်တယ်လေပစကကြိုက်တယ်လေဆိုပြီးတော့မှစားမယ်ဆိုရင်အဲ့ဒါကိုခန္ဓာကခံရမှာနော်ယောက်ျားဖြစ်ပြတော့3လလောက်ပိုက်ရှိတာတော့မကောင်းဘူးတချို့က6လလောက်ရှိတယ်နော်အဲ့ဒါမကောင်း
အဲ့ဒါဟာကိုယ့်ကိုယ်ခန္ဓာကိုယ်ကိုမချစ်ဘူးဟုတ်လားမလားအဲဒုက္ခရောက်မှာနော်ရောက်ပြီးမှဆိုရင်ငုံမနေနဲ့တော့ဟုတ်လားမလားအဲတို့မြောက်လည်းဒုက္ခပေးတယ်နော်ဒါကြောင့်ကျွန်တော်တို့ကိုယ်ခန္ဓာမှာခံရမယ့်ဥစ္စာတွေကိုစောစောစီစီဘာလို့သိမ့်တယ်လဲရှောင်သိမ့်တယ်နော်ကဲအဲ့ဒါတော့ပဲပြောမယ်အဲ့တော့ကိုခန္ဓာမှာအခုလည်းကြည့်ပါလားအာဖယားသခင်အလိုတော်အတိုင်းကြည့်လျက်ကိုခန္ဓာတက်တဲ့ပိုင်းခြားကြံ့ကြည့်တော့ကာလကိုလိုစီတတ်၏တဲ့တချို့ကမှတ်သွားတယ်တချို့ကမမှတ်ဘူးတချို့ဆိုရင်ယောက်ျားမင်းမအရန်ပွေတယ်ဟုတ်တယ်နော်ရေလိုပြိုပြိုတော့ကရန်ပွေတော့မှတ်သွားတယ်နောက်ပိုင်းအသက်ကြီးလာတဲ့အခါမှာကောင်းကောင်းမွန်မွန်နေတယ်အဲ့ဒါကောင်းတယ်တချို့ကျတော့အစကတည်းကစီကန်းချီတယ်အဲ့ဒါပူကောင်းသေးတယ်အကောင်းဆုံးကတော့အစကတည်းကကောင်းတာကောင်းတယ်နောက်အစကောင်းတာကောင်းသလားအဆုံးကောင်းတာကောင်းသလားအဆုံးလားအစလားအဆုံးကအကောင်လုံးကိုဖုံးပုတ်လိုက်တယ်အရင်တုန်းကတော့သူကလူပြူအပြူတော့အရှမ်းကောင်းဒါပေမဲ့ဖွေးဖွေးဖြစ်လာတဲ့ခါကျတော့တော်မကောင်းတော့ဘူးအဲ့ဒါဆိုရင်တော့အဆုံးကနေအုပ်သွားတယ်လေအလိုပြိုပြိုတော့ကအယမ်းဆိုးအခုတော့ဖယားတရားနဲ့နေတယ်ပကောင်းသလားအကောင်းဆုံးကတော့လိုအပ်တော့ငငယ်ကလေးကခုထိကောင်းတယ်အဲ့ဒါကောင်းဆုံးပဲဒါကြောင့်ဘာမဆိုးအဆုံးဖက်ကနေပြီးတော့အော်အုပ်သွားတယ်မိုင်းသွားတယ်ရှောလမုန်မင်းကြီးအစကောင်းသလားကောင်းတယ်ကောင်းတယ်အဆုံးကောင်းသလားလုံးဝမကောင်းနော်ရှောလမုန်မင်းကြီးမသိဘူးလားသူသိတယ်မိမမပွေကောင်းမှောင်းသိသလားသိတယ်ဒါပေမဲ့ဘယ်လောက်ရသလဲတထောင်အဲ့ဒါမလိုအပ်ဘဲနဲ့မိမတွေအဲ့ဒါလောက်ယူတာမကောင်းဘူးရှောလမုန်မင်းကြီးသူကိုယ်တိုင်ကပဲပြောပြတော့သူကိုယ်တိုင်ကပဲလုပ်တယ်ဒါကြောင့်တိယုံနဲ့လည်းပြီးသလားမပြီးသေးဘူးဘာလို့ ਆ မှာလဲလက်တွေးကျင့်သုံးပါမယ်လက်တွေ့ကျင့်သုံးဖို့လိုတယ်။ဒါကြောင့်ကျွန်တော်တို့တိယုံနဲ့မပြီးသေးဘူး။ဟမ်ခေကောင်းပြီ။ဒါဆိုရင်အငယ်သုံးဖတ်ရအောင်။သာသနာပလူတို့ဤအလိုတို့လိုက်၍ကိလေသာငင့်ညူခြင်း၊ကာမတက်မဲ့ခြင်း၊စပိယေနဲ့ရင့်မှုခြင်း၊ပွဲလုပ်ခြင်း၊တောက်ကြွခြင်း၊အာရမယုတ်တို့ကိုကိုးပွဲခြင်း၌ကျင်လေ၍ငါတို့လွန်စေပြီးသောအသက်တာဒီငါတို့အားလောက်ပြီအသက်တာကအသက်ကာလဒီနော်ကျွန်တော်တို့တာသနာပလူတွေကကိုယ်ကာယတတ်မဲ့ခြင်းအကုန်လုံးလုပ်တယ်ဟုတ်တယ်မလားမချလုပ်တာလဲတို့ကတာသနာပဆိုတာဘယ်သူတွေလဲဖယမဲ့တယမဲ့တွေလေမဟုတ်ရင်လေဒီထာဝရဖယမကိုကိုွယ်တဲ့လူမှသိမရဘောနော်တာသနာပလူဒီလိုနေဟာဆိုရင်ကိလေသာစိတ်ငြိမ်ညူချင်ရှိသလားရှိတယ်ကာမတက်မဲ့သလားတက်မဲ့တယ်စပိယီရင့်မှုချင်းသူတို့ခေတုံးကဆိုအယက်ဘာကြောင့်မပြောတာလဲအယက်မချက်သေးဘူးအဲ့ဒီတုန်းကသူတို့မူးစရာဆိုလို့ဘာပဲရှိသလဲစပိယီပဲရှိတယ်ဒါကြောင့်စပိယီရင့်မှုချင်းလို့ပြောတာအခုခေတ်မှာဆိုတော့အယက်မကတော့ဘာလဲသူကဘိန်းဟုတ်ရမလားမကတော့ပါလေဖုန်းမူးတယ်လို့လည်းများရဲ့ဟုတ်ရမလားအခုဖုန်းမူးကြသလားမူးကြတယ်မလိုအပ်ဘဲနဲ့တစ်ချိန်လုံးဖုန်းကင်တာဟာပါလေဖုန်းမူးတယ်လို့ခေါ်တာအဲ့ဒါကြောင့်ဖယားသခင်ဖယားတရားမှာမသွန်းနိုင်ဘဲနဲ့ electronic ပစ္စည်းတွေရကွန်ပျူတာမူးတယ်လို့လည်းရှိတယ်ဖုံးမူးတဲ့လူတွေကအများဆုံးပဲကိုလော်လော်ဆယ်မှာအဲ့ဓာတွေကလည်းမကောင်းဘူးเนาะနောက်ပွဲလုပ်ခြင်းပွဲလုပ်တာဖျားကြိုက်သလားလူအပ်တဲ့ပွဲတွေတော့ရှိတယ်ဒါပေမဲ့မလူအပ်တဲ့တစ်ချိန်လုံးပွဲပဲမျောပျော်တတ်တဲ့လူတွေကမကောင်းနောက်တောက်ကျူးခြင်းအဲ့ဒီမှာတော့စပိရီမကတော့ဘာမဆိုမအကျူးကျူးတို့တာမကောင်းအာရမယုတ်တို့ကိုကိုွယ်ခြင်းနိုင်ကျင်လေ၍ငါတို့လိုဇီပီးသောတက်တာတွေဘာဖြစ်သလဲငါတို့အားလောက်ပြီဆိုတော့တော်ပြီဒါတွေမလုပ်နဲ့တော့ဆိုတဲ့ဥစ္စာပဲမလေးရှားကိုထားခဲ့တော့
you know, Malaysia lah ada luar biasa lah. Kalau Malaysia mah bahfi jalan mesti itu. So, era ni di negara yang dia kahama, tercium luar biasa lah. Jisu lah Amerika le yang, Cina le kau, Thailand le ni, tujuh dah luar biasa. Tercium luar Amerika yang wah, terkahana biasa itu ada luar biasa, no? Ini apa luar? Amerika yang mah, tamatia le putih lah. Ada macam mana? Kau ni no. Tama Amerika yang lain dah ni, tama dia pihon melu masih rolo sejaya mah. Oh, yang si dia tu cang, tama dia ko masyabu. Ena cang biasa dia luri amnya jisi dia. Dia luri aro payaga di mah, tama dia jana puya. A queen pilih usaha belau jisuro jima dale. Nangai lema payau, yaku ma tido di tido ne adu masasa. Kamu kau nai luncung ini usua ma piu di ayaku tido di an oyu keye tajai. Tido sura betul le. Eri tadana apa luri le? Tadana apa luri ke tu cenderuah macin doga tido apa hidu beluhi ni dale. An oni jah di luri beluhi di nai dale. Nau cenderuah keye dala tido ah. Kaya le, no, terus lo, ayer le matau do, pound lo gua mahiaro, ayer le matau kain le mengong do aku, nawiro, silik le matau do aku, no, mengong do aku, orang mana, elu suro, apio suma le, payah, caya, kerja cua laro me sura be pio, orang mana, kaitin cintu yau bilah dari be pio ni lo kan, eri tadana apa luri ya cenoro gua, ah oh, orang mana. Awi ani babi nale, siambe ro, cenoru ke ye tate, thuluri aro payah yuyu dar, teru cero bah yuyu rale, api yuyu ra, hala mana, alu ha yuri be, cenoru bah yu dale, payah yuyu ra kau song be, nora mana, acit yuyu rale cile no, cici ni muna ingala. Muna ini deh, biar bini no. Cita muna ini kala, mule suen mumandi lah, mama do. Eh lah cak, cakulu cite kama ba, mama mino mi ba le macau doau. Orang mana, betul mak kayu masai lo, ayu amu cite. Eh ayu mu cite ayu hebe ayu le. Tiada cak, mi kong pausa kane, lu biu biu pausa. Orang mana, aji maro nene tingkat deh, unau si deh ni. Ate nasi ngani lau cira, aju amu bapit datale, cipta de, ju, acin ma movie so ino, hala mana, macam orang lain minde lah, mami ino, atuh ni betul dia, ju muda datale, mengkali lah yau cari lah, ah, mengkali dia buat cipta tinge, no, mengkali dia ju muda cipta so in. Tu jumeh yaujat tu naulai ni le yaujat tu jiza, ayat tamaji sulle, piat nama siu, bengsano lo sulle nama leu, no wa alum kayu masiu no sulle, maya kayu masaiu, belo bebe, tu wa kana kana, oh tu mian kuar le no lo piol le, maya au, tu kana, baca le, mudo awi, ni malu wa ayan tuai mi le, bane mule luha bane tu dale, juri le tu. Aju ne amu ne aturuwe, jure lole bama madeu, mure lole bama madeu. Ela cak aju amu sura ayan kau ne, tuwe peni le, no? Kemeru apa aju mujal? Payaju jure, hala mana? Ela kau na bo, payaju ju in kau ne le, maju na ilo, keni la. Hala mana? Payam amu le, jenah hala mana? Payam amu amu. Oh, faham so, payah, payah, wah, payah jujur le. Eh, rakau semua. Eh, rakau, cenderu. Tapi napa luar ya kaya dah bama kayu masai ni no. Toro kayu sai dalamnya bama. Naujain tidur sih le. Naujain kamyaru kau luar ling me. Kamyaru toro beru ama luar mama. Kedincin tanalo toro kedincin aja umpio yongga luen toro kau maluar bu. Ata kuro sih le. Oh, lo lo kiri ya ma, kau kaya pun saya ma, hosa rapih naik ni. Eh, angin ngapai yang?
ตัวผิดอยู่เองอัตตศีลโตตูรุกุลกาเตโตตูรุกุลกาเตยาศีลจึงงาอติณศีรโมโตตูศีลไหนโทโตโรดิสิจ่อจึงโกขันยะตะตานเนาะเบตุละเอ่อตัตศีลโตตูเนี่ยเตโตตูเตยาศีลเมตุอ่ะคริสต์โตเวคริสต์โตเตยาศีลปั่นขึ้นกงาอย่าบิรู้เปล่ามะล่ะขะมีรอตู่ไปไล่ตะล่ะไปไล่ดิเอ้อล่ะจ่อง Loga ma prama chua la runga suen, tayasin po chua la da la, ketin po chua la da la. Ketin po chua la kere. Ere kere chen longa ni pidi la? Ma pidi mu. Da chao, chanoro akko ere kere chen ko lekhan lu ya de re. Nao suen tu di ketin shin ma ho do. Ba phi toa ma le? Tayatu jipin me. Tua ro, atte shin to tu ma ka hu, betu li le tayasin ma le. ဒါကြောင့်တီမအေးတယ်လို့ပြောရမလားမပြောနဲ့တီချင်းနဲ့တီချင်းနဲ့မဖြည့်ရှင်းနဲ့နော်ငါတီပြလိုက်မှာပဲဆိုရောက်ကြတဲ့ရန်ဖြစ်လို့မိမနဲ့ရန်ဖြစ်လို့ငါတီလိုက်မှာပကောင်းမင်းအေးပါမင်းနားအေးမင်းတော့မအဲ့ဒါမှနားပူမှာပူပြီးတော့ဒုက္ခရောက်မှာဖြည့်ရှင်းလို့မရတော့ဒါကြောင့်တီချင်းနဲ့ပြန်နာမဖြည့်ရှင်းဘူးကောင်းဘူးအဲ့ဒါမှသာသနာပလို့ရိဟာ တရားစီရင်ခံရအောင်မယ်ကျွန်တော်တို့ကြောက်ခံရမလားမခံရတော့ဘာကြောင့်လဲခရစ်တော်ခံပြီးသွားပြီလေခရစ်တော်ကိုယ်တိုင်ခံပြီးသွားပြီဆိုတော့ကျွန်တော်တို့တရားစီရင်ခြင်းလွတ်သွားပြီဒါနဲ့အလုပ်အတွက်တော့စီရင်ခြင်းခံရမလားအေးအဲ့ဒါတတ်တတ်ဆုံးမခြင်းကိုခံရမလားခံရမယ်ဆုံးမခြင်းခံရမယ်အပြစ်လုပ်ရင်မခံရမလဲဆုံးမခြင်းခံရမယ်အငယ်ချော့ဖတ်ရအောင် ထိုအကြောင်းကြောင့်လူတို့ရှိ၌ကိုခန္ဓာအပြင်အပြစ်စီရင်ခြင်းကိုခံရတော်လေဘုရားသခင်ရှိတော်၌စိတ်ဝင်ခြင်းအပြင်အသက်ရှင်မိအကြောင်းတေတော်တို့သည်ဧဝံဂေလိတရားကိုကြားရကြ၏ဧဝံဂေလိတရားဆိုတာကဧဝံဂေလိယွန်ဆိုတဲ့ဂရိစကားနေလာတယ်တည်ငောင်းပြောတာလေတည်ငောင်းဆိုတာကကိုမလောက်ကဘင်းနဲ့ เนาะอย่าทมิ้นสาได้หลูเดียวนี่มาทมิ้นชื่อได้ลาๆๆสออฟรีเวเอ้อล่ะก้าวตะล่ะตะดีนก้าวเวเอ้อตะโลขอนี่ล่ะโกหลูเนี่ยบ่ผิดตะเลยมาจ้าฉินบ่อ้อล่ะมะล่ะตะดีนก้าวสอจนเราก้าวกินနိုင်ငံမตั้วနိုင်ဘူးအပြစ်เจ้าငရဲตั้วแม่หลูတွေခရစ်တော်ကနေကျွန်တော်တို့ကိုစားအသေးခံตั้วပြီးပြီအဲဒီဥစ္စာကိုပြောတာဧဝံဂေလိတရားဒါကြောင့် လူတို့ရှိနေပေကိုခန္ဓာပြည့်အပြည့်စင်ခြင်းခံရတော်လဲဘုရားခင်ရှိတော်နဲ့စိတ်ဝင်အပြည့်အသက်ရှင်မြင့်ကြောင်းနော်ခုနကဘာဆိုလိုတာလဲတာကိုခန္ဓာအပြည့်လူတို့ရှိနေကိုခန္ဓာပြည့်အပြည့်စင်ခြင်းခံရတော်လဲဆိုတာလူတွေအပြည့်တင်ခြင်းပါလေနဲ့ခံရတယ်နော်ဒါပေမဲ့ဘုရားခင်ရှိတော်နဲ့စိတ်ဝင်အပြည့်အသက်ရှင်ဖို့ရတယ်ဤဝင်ကိလေတရားကြားနာတဲ့လူတွေကခုနကပေါ်မှာပြောပြီးပြီလေ ငါတို့ကိုသာသနာပလူတွေကအံ့ဩပြီးတော့ဘာလုပ်တတ်တယ်လို့ပြောတယ်လေဖြစ်ခဲ့ရတတ်တယ်လေဒါကြောင့်လူတိုင်းဒီဧဝံဂေလိတရားကိုကြားပြီးတော့လက်ခံတယ်ဆိုရင်ကဲရဲ့ချင်းခံရမလားအဖော်တွေကအဖော်တွေကမကြိုက်ဘူးသူတို့နဲ့တောက်ဖို့တောက်ဖက်မရှိတော့ဘူးလေသူတို့နဲ့စိုးဖို့စိုးဖက်မရှိတော့တဲ့ခါသူတို့မနေတတ်တော့အဲ့ဒါကြောင့်ကျွန်တော်တို့ကိုအမျိုးမျိုးပြောလိုက်မယ်ကဲရဲ့မယ်ပြစ်တင်မယ် ဒါပေမဲ့ကိစ္စမရှိဘူးလူတိုင်းအဝင်ကြီးတဲ့တရားဘာဖြစ်တဲ့တယ်လဲကြားသိတယ်ကြားရမယ်အဲ့ဒါမှာလူတိုင်းကြားဖို့လိုတယ်အဲ့ဒါကြောင့်အဲ့ဒါကြားနိုင်ဖို့ရအတွက်ကျွန်တော်တို့ဟာသူတို့ကိုစားပါလို့ရမှာလဲခလေးကသူ့ဟာသူအစာမရှာတတ်တော့မကြီးတဲ့လူတွေကဘာလို့ဖို့လိုတယ်လဲခွန့်ကြွေးဖို့လိုတယ်ချက်ကြွေးပေးဖို့လိုတယ်နော်သူတို့ကိုစီစဉ်ပေးဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ ဖတ်ကြရအောင်ခတ်သိန်းသောအမောရာတို့ဒီအဆုံးသောရောက်လို့ဒီဖြစ်တော်ကြောင့်တမာတတိရှိကြလောစွတ်တောင်းခြင်းလုံးကစောင့်နေကြလောခတ်သိန်းသောအရာတို့ဒီသူတို့ခစ်တုံးကအကုန်လုံးဆုံးတော့မယ်လို့ထင်တာတော်တော်မှားလားမမှားဘူးဘာကြောင့်လဲဆိုတော့ခရစ်တော်ကငါမကြမီကြွလာမယ်လို့ပြောလိုက်တာကိုငါအလင်းမြန်လာမယ်လို့ပြောတော့ အဲ့ဒါကြောင့်သူတို့ကသူတို့ခင်မှာပဲကြွလာမယ်လို့ဘာဖြစ်ကြကြတယ်လဲထင်းတာတို့ကိုယ်တိုင်ကပဲပြောတယ်လေပရောဖက်များဟာသူတို့ပြောတဲ့အရာကုန်သိသလားမသိဘူးလို့ပြောတယ်ဒါကြောင့်ဒီသူတို့လည်းအကုန်လုံးမသိဘူး
อาอะซงเพตโดเมโลพะยาเรเคนาเอดโลบาจอกมะตีมะจะပြောတာလေဘာကြောင့်နင်းပေါင်း2000ရှိပြီလေတိဥ္စာ2000ရှိတော့မယ်ဘာကြောင့်အဲ့ဒါလို့ဖယားလိန်ပြောတာလားတို့ကိုမပြောဘူးဘာကြောင့်လဲဆိုတော့ခစ်အဆက်ဆက်ကလူတွေတတိပီးချင်လို့လေဘယ်ခစ်မှမဆိုခရစ်တော်တွေအချိန်မယွေးကြွာလာနိုင်တယ်ဆိုတော့မှအာလှုပ်ချင်တာဖြင့်လူတိုင်းဘာဖြစ်မှာလဲပြင်းစင်မှာလေအဲ့ဒါကြောင့်အဆုံးလို့ရောက်တော့ကြောင့်ဘာလို့တင့်တယ်လဲကျွန်တော်တို့အခုဒီမှာတမာတတိရှေ့တင်နေဒီမှာတမာတတိဆိုတာပါလေတတိအနေထားနော်အစဉ်တင်ရှိရမယ်နောက်ရမှာဘယ်လိုစောင့်တင်တယ်လဲဆိုတောင်းခြင်းနဲ့စောင့်တင်တယ်အခုကျွန်တော်ဝမ်းသာတာအိုးအမြင်တာဒီမှာဆိုတောင်းနိုင်တဲ့အတွက်ကြောင့်မနေ့ပိုင်းလေမနေ့ပိုင်းမြဲလားဆိုတောင်းနိုင်တဲ့တော့ကြောင့်ဝမ်းသာစရာဖြစ်တယ်ကျွန်တော်တို့တုံမြတ်ထက်ကောင်းလို့လုံနိုင်တာမဟုတ်ဘူးဖရာသခင်ကြီးစိုးတော်ကြောင့်ကျွန်တော်တို့ဆုတောင်းနိုင်တယ်ဒါကြောင့်ဒီမှာအာဆက်တော်ကြီးအဲမရှိလို့ကားမရှိလို့ဟိုဥစ္စာရှိတယ်လို့ရှိရင်တစ်ထောင်မှာဘယ်သူရှိလဲလာနိုင်ချင်းရက်သားနိုင်ကျွန်တော်တို့၈နိုင်ခွဲစားတယ်လေ၈နိုင်လောက်အင်ကနေထွက်ဖို့လိုတယ်ဘယ်လိုရှိလဲဒါကားမရှိလို့မလာနိုင်လို့ရှိသလားအဲ့ဒါမနေ့တိုင်းကျွန်တော်တို့ဆူတောင်းစီဝေးရှိတယ်၈နိုင်ခွဲမှာဒီမှာရောက်တယ်တချင်းလေးပါလေးဆိုရင်းနဲ့ဆိုရင်တော့၈နိုင်45လောက်စတယ်10နိုင်လောက်မှာပြီးသွားတယ်10နိုင်နေ17နိုင်ထိကျွန်တော်တို့ကျန်းစာတင်တန်းအမြဲတမ်းရှိတယ်ကဲကောင်းပြီဆူတောင်းခြင်းနဲ့အချိန်ကုန်သင့်တယ်သမာတတိရှိရမယ်အခုလောကီသားများဟာသမာတတိရှိကြရသလားမရှိဘူးခရုတ်ကိုမဆိုင်ဘူးအခုလောကမှာပျော်နေကြတုံးပဲအဲ့ဒါလိုမဖြစ်ဖို့အရေးကြီးတယ်ကျွန်တော်တို့အငယ်ရှိဖတ်ရအောင်အခြားသောအမှုအရာထက်မကအချင်းချင်းအားကြီးသောစိတ်ချစ်ချင်းမေတ္တာရှိကြလောချစ်ချင်းမေတ္တာဒီများစွာသောအပြစ်ကိုဖုံးအောင်တိုက်၏တဲ့နော်အခြားဒီမှာဆိုရင်ချစ်ချင်းမေတ္တာအရေးကြီးဆုံးတဲ့လူတယောက်နဲ့တယောက်လက်ခံနိုင်တာဘာဖြစ်လဲမေတ္တာနဲ့ပဲเนาะမေတ္တာဟာကျွန်တော်ကဘာနဲ့နိုင်တတ်တယ်ဆိုတော့ grace နဲ့နိုင်တတ်တယ်ကျွန်တော်တို့ကားအမြန်မောင်းနိုင်တာဟာတန်တန်ချင်းဘင်းတွေဒီမှာလေးတွေလေဟုတ်တယ်မလားအရှမ်းမြန်တယ်အဲ့ဒါမှလို့မလောင်တော့မလောင်သွားတာလေ grace ကနေပြီးတော့အမေစီလို့ခေါ်တယ်မြန်မာလိုတော့เนาะအဲ့ဒီ grace တကယ်အမေသားစီတော့မဟုတ်အဲ့ဒါအမေစီကနေဘာလုပ်တာလဲအေးချောတဲ့ခါကျတော့မလောင်နိုင်ဘူးမဟုတ်ဘူးတန်ချင်းပုတ်တိုက်ပါဖြစ်တယ်လေလာမမီးတောက်သွားမှာခဏလေးမောင်းရင်လည်းမီးတောက်သွားမှာနော်ဒါမှမဟုတ်ခိုးတော့အော်မိုင်လင်းအားရမောင်းနေလဲဘာမှဖြစ်ဘူးကျွန်တော်တို့မှာလည်းရှိတယ်ဒီ elbow တွေဒီ acid တွေတိုင်းမှာကျွန်တော်တို့အာ joint ရှိတယ်လေဒီလိုဟုတ်တယ်မလားဘာလို့ဒီလိုဒီလိုဒီလိုအများအားလုံးနိုင်တာလဲအဲ့ဒီမှာမရှိသလဲ joint မှာမရှိသလဲအဲ့ဒါအစီရှိတယ်လေခြွေကြီးကြီးနဲ့အဲ့ဒါခန်းသွားရင်တော့နာတော့တာပဲအဲ့ဒါခန်းတတ်တယ်နော်သုံးဖန်များလို့လို့လာတော့မသိဘူးနော်ဆရာရောက်ဖတ်တယောက်လဲတခါတည်းနဲ့ဟိုเทนนิสကစားတတ်တယ်လေဆိုတော့သူ့ဒူးကအဲ့ဒီဟာအဲ့ဒီအကြီးခန်းတဲ့ခါကျတော့โอ้ลานชอลุตองมะลวยโหนาตัดเตจนรุอะรอตติโกมะทาบุเอริชวยจี้จี้ลิเอริอะเอริยุสาลูอัดเตเอราเนตูเดมิตรตาลิเอราปุตตัตโตเลตันตันชินปุตตัตโตเลอเมสิยะบาลุพีซะเลเอตะคาเรเนมะนาซีวุลิเอดโลเวลูลีมะยาเลบาจองအကြီးကျယ်ရန်ဖြစ်တော်လဲပြန်တဲ့သွားတာလဲရှိတယ်လေစိတ်ဆိုးတဲ့အချိန်မှာအဲ့ဒီချစ်ချင်းမေတ္တာခဏလေးပြာဖုံးသွားတယ်ဟုတ်တော့မလားအဲ့ဒါကြောင့်ကျွန်တော်တို့မေတ္တာမရှိဘူးဆိုရင်လူတွေဟာပေါင်းဖို့လို့ရသလားမရဘူးမေတ္တာဟာအဲ့ဒီအမဲစီနဲ့တူတယ်ဆိုတော့မေတ္တာတွေအကြီးကြီးတယ်အပြစ်တွေကိုဘာလို့တတ်တယ်လဲဖုံးတတ်တယ်အပြစ်တွေဖုံးတတ်တယ်။ဒါကြောင့်အယက်သမားကြီးတွေမိန်းမတွေကလေသူတို့မိန်းမတွေကမကွာချင်တာအဲ့ဒါချစ်လို့လေ
င့်တိုင်းကျိုးဆိုရင်တော့မပေါ်ချင်တာကြာလာပြီဒါပေမဲ့ချင်းပြီးတော့လည်းတခါနဲ့တီးခါနဲ့ကဲဒါဆိုရင်ကျွန်တော်တို့အငယ်ကိုဖတ်ရအောင်မိတန်းချင်းမရှိပဲအချင်းချင်းဧည့်သည်ဘုကိုပြုတ်ကြတော့အေးမိတန်းတာဖျားကြိုက်သလားဘာကြောင့်မိတန်းတာမကြိုက်တာလဲမိတန်းတယ်ဆိုတာဘာဖြစ်တာလဲဖျားကိုအာမကိုခြင်းလက္ခဏာတစ်ခုဖြစ်တယ်ဣတိလာလိုရင်းမိတန်းတဲ့အတွက်ကြောင့်ပါဖြစ်တယ်လို့ပြောပြီးပြီလေကျွန်တော်တို့ဣတိလာလိုရင်းမိတန်းခဲ့လို့လေတော်ရင်မှာမိမွေပေါက်ကိုက်လွပြီးတော့သူတို့ကိုပေါက်စီတယ်လေတော်လေရကြံအခန်းကြီးနာစင်းနဲ့တိမထားတော့နာစက်တိပါဆိုတော့သူတို့မိမွေပေါက်တော့မိမွေတွေကပေါက်တော့ကသူတို့နာပြီးတော့တည်ကြတယ်လေအဲ့ဒီမှာမောရှိကိုပါလို့ခိုင်းတယ်ဗျာကမိကြီးဝါမွေရုပ်ကိုလှုပ်ပြီးတော့တစ်တိုင်မှာပါလို့ခိုင်းတယ်ချိတ်ထားခိုင်းတယ်အဲ့ဒါကိုကြည့်တဲ့လူတိုင်းပါဖြစ်ရတယ်လေဂျမ်းမာသွားတယ်ဟာအဲ့ဒါလောက်နဲ့ဆိုရင်ဂျမ်းမာပါမလားဖယားတကယ်တော့ကြည့်ုံနဲ့ရတယ်တဲ့ကြည့်တဲ့လူတွေကဘယ်သူတွေကကြည့်တယ်လဲယုံတဲ့လူတွေမယုံတဲ့လူကြည့်မလားအဲ့ဒီမှာတော့မယုံတဲ့လူမကြည့်ဘူးဆိုတာလည်းမရှိဘူးကြည့်တဲ့လူတိုင်းဒါပေမဲ့အဲ့ဒါအဲ့ဒီကနေကျွန်တော်ဗာသင်ခန်းစာရတယ်ဆိုရင်ဣတိလလူမျိုးများမယုံကြည်တာစိတ်နှလုံးခိုင်မာတာကိုဗာနဲ့ပြောတတ်တယ်လေခင်ဗျာကစိတ်နှလုံးခိုင်မာတယ်လို့မပြောပါပြောသလားလေဘင်းခိုင်မာတော့အမျိုး stiff neck လို့ခေါ်တာအဲ့ဒီလေဘင်းခိုင်မာတော့အမျိုးအဲ့ဒီနေလာလိမ့်မယ်တို့ရောဟိုတော်လေမွေကပောက်ပောက်လို့အစိတ်ကြောင့်နာနေတဲ့ဥစားအတုံးယုံလဲကြတယ်လေအဲ့ဒါမှတခါနဲ့မွေရုပ်ကြည့်ပါကြည့်ပါလို့တတိကောင်းကြပြောတာနော်မင်းတို့အယောကဘာဖြစ်မလဲပျောက်မယ်လို့ပြောတယ်တချို့လူတွေဘာဖြစ်လဲမကျန်တလားနဲ့ပြောရတယ်နာမန်လို့ပေါ့နာမန်နဲ့လည်းပြောရတယ်အဲဂျော်ဒန်မိမခုနှစ်ချိန်နှစ်လိုက်ပါလို့ပြောတာကိုလို့ရှင်းသလားတို့လေလေဘင်းခိုင်မာတယ်အဲ့ဒါကြောင့်အဲ့ဒါလိုနာမလို့ပေါ့နာမနာရည်ဝဲမျော်လင့်နားပြီလို့လဲပရောဖက်ကထွက်ပြီးတော့သူ့ကျုပ်တို့ကိုကြိုဆိုပြီးတော့ဟောစစ်ဘူးကြီးဆိုပြီးတော့မှဟုတ်မှာလားသူ့ရဲ့အနာတွေကိုတို့ထိပြီးတော့တခါနဲ့လက်တင်ပြီးတော့ဆုတောင်းမယ်သူ့မှာရည်ဝဲချက်ရှိတယ်အဲ့ဒါလိုမျော်လင့်တာရှိတယ်အီလီရှေကအဲ့ဒါလိုပြောသလားမပြောတွေးတော့မတွေးဘူးတို့ရဲ့ဂေစီကိုဂျွန်ကိုဂျော်ဒန်နေ့မှာခုနှစ်ချိန်နှစ်စီပျောက်သွားလိမ့်မယ်လို့ပြောတာနဲ့နေမာနာလောက်ချင်သလားမလောက်ချင်ဘူးအဲ့ဒါကြောင့်ကျွန်တော်တို့ဘာဖြစ်တယ်လဲဆိုတော့ကျွန်တော်တို့အဲ့ဒါမှာဣတိလလူမျိုးတွေလည်းတို့ချက်ချင်းကြည့်ချင်းမှာမဟုတ်ဘူးတချို့လူတွေကတို့လေလေးကိုတနာလို့ဆွေမျိုးသားချင်းတွေကကြည်စမ်းဆိုတာလေပြီးလှည့်နေလေဘယ်လိုဖြစ်နေတယ်လဲဒီလိုပဲဖြစ်နေတယ်အဲ့ဒါကြောင့်တို့လေပြီးပါလေခိုင်ပါလေအဲအဲ့ဒီပါလာပေါ်လာလိမ့်မယ်လို့ကျွန်တော်တော့ခတ်မှန်းတယ်ကျန်းစာတော့မပါပါဘူးလေပြီးခိုင်မှာတော့မျိုးဆိုကြည့်ကိုမကြည့်ရှင်တို့လို့ခိုင်ရောလေပြီးခိုင်မှာတာမခိုင်မှာမခိုင်လို့မခိုင်လို့ဒီမှာလာကြတယ်နော်လေပြီးနာပျော့ပျော့လေးဖြစ်ရမယ်လှဲ့လို့ရနော်ဆိုတော့မိတန်းချင်းမရှိပဲနဲ့အချင်းချင်းမလို့ရမလဲအဲဝတ်ပြုတ်ရမယ်အဲ့လိုအဲဝတ်ပြုတ်တဲ့အတွက်ကြောင့်တချို့လူတွေဘာအဲဝတ်အခါနေမိတယ်လို့ပြောတယ်တကောင်းရင်တမန်နေနော်ဘယ်သူလဲဟာအာဗြဟံနော်ပြီးတော့လောတာအတိအကကျွန်တော်ဘယ်သူ credit ပေးတယ်လဲဆိုလောတာပဲအာဗြဟံတော့သူ့စီလာတယ်လေဒါပေမဲ့လောတာသူ့စီလာသလားမရိယမကသူကသူ့ဟာနဲ့သူ့ဟာနဲ့သူ့လိုလာတာလို့ကိုလောတာကမရမကသူ့အိမ်မှာဘာလုပ်တာလဲခေါ်တယ်လေဖိတ်တယ်လေကောင်းကင်တမန်သူ့စီမှာဆက်ဆက်မိုက်လာတာမဟုတ်ဘူးတခါတည်းနဲ့သူတို့ကလည်းသူတို့သွားတာလောတာကမရမကခေါ်ဖိတ်တဲ့အတွက်ကြောင့်သူဒီလွတ်ချင်လွတ်ငင်ချက်တာခွင့်ရသွားလားအဲ့ဒီနည်းညာမှာလောတာကတာမခေါ်ဘူးဆိုရင်အဲ့ဒီကောင်းကင်တမန်တွေဟာသူတို့ကိုကဲမလားမကဲဘူးကျွန်တော်တော့မထင်ဘူးအဲ့ဒါကြောင့်အေသေးအာကန်တို့ချစ်တာဟာအရန်ကောင်းတယ်နော်အေသေးကိုချစ်ရမယ်ကျွန်တော်အေသေးလိုက်မ
Mianasu Po. A two pin, Inchinjila, Inchinma, Puiji, the Lama. Inchinma, no? Inchinma in the Ritano? Mianasu Po, Biro, Yokjago, Pitin Biro, Tacona, Yamapiao, Yan Pinaching, my eddy line, Pim Pionly Pianloar. But young lesser of a lava six or six oh. Ete shima, Mianam, a piayabu. Ete rimani tabu. Holomala. Ete co pitchina suyen. Kaunji mingala, yularello. Turuko rank pa mala mamo. Turuko chichina pin papi male. Jero sound a jumuchin, e kanjina pin. Payaga, tachani apin, kaunji pilame. Janoro, the tea ate a velugin. Holomala, name chi ate a velugin. No. Melu ate a mulugin, ama janoro. A gonglo, name chichi machichi. Near say, Tinuri, so chi zurogo, a tea, a tea, kaya chati, ningi, Yarakini, a tutu, yaviado, chi zuro, banda, so, kaunketu, a chin chin winga, vegan jalo. General su, tini a jala, ya jari, era, kaunto, banda, so. But general soro, general tatamiri, banda, so zura, got chase rani, holomala. Osa banda go balubire lule. Tain thing de lo. Da chang janoro ha. Banda sube sura go balu amale. Tiyame. Janoro de alo ni banda sube de no. Janoro banda sube de. Da chang a chin chin balu amale. Bigan wing ha yame. Jano wantare, jano yare. Ah, soroma. Loba majiao. Mashire lo rigo balu amale. Wing ha mayame. Tarino tayare. Be light dark gound, the chua jarro, be lily, but lily there. The downside at the chimlum of being, no, throw up hit at the land. The downside will be lily, bobiro by pitching lily. Downing lily, and loop yinny. The young downside I'm a bay out, Belu ham you be a male. Don't call your dello. Malok alone alone, and name a gound elude. No, name a gound elude. Now be all good at ingam a piece on day lure. No? Long na yet and malo de lure ma piao. Era ha? Lupin go balo dane to vele. Ah, be dane. Era ne dure. Tajang, toro a chini go chia. No. Ang eight a set it. Payan a candy. Ayaya nai, ye shook it up yin. Won't in shan. See me a job. Hope your daughter, Piana Kenny, Piado, Donangi, Hope you see a child or a mogul, sound your daughter, Piana Kenny, Pedanaro Mudo, a swan tatty a dime, sound your see, Piana Kenny, Kamar says it, Bongati, a swan tatty sheet or moosidri, Amen. Piana Kenny, Lunanga, the Yaholo Yadala Yadala Mayao, Tatty can't do yard. Tria hore soraga atanle awame horamala du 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 eto ne horo mya tachu wa saka yo ra go belo ma volume tin lo ma ya au era yi ywe che ma shi lo be le jano tin le mho le horamala saka pyo ye tu mya cha ma la ma cha bu la sora go ba lo wa ma le chin chin ya ma le no era chang era lu dai ma ya au Taya holo, mayao, tachunga, tido, tide, masi tatu. Horamana, uno tema, masi tato, piola dine, dine, piola dine, a seeing your matero, era mule shire. That's a luranga, taya holo, maya tole, luranga, tati, handu yadala, maja tati, handu yalesero, tati, handas, pian pian milu yale, horamana, tati, handaga. General tati, handu, piora, kamare, tieni, tati, handawe, touching no terminal, general piochinga, taya chinli. Honamana, Ingma. A cool tatti candelo, piola dane, a tindo, ma tatti candago, beti japian yo, the bones and tave, honamana. A tindo, tatti canda ha, gown bare, dime era gown song ho. A gown song aro. Oh, apinma, mati tire lo balo de, piola gown song be. Norama, general hole lucido, tacha, a chato to regaro, tachani ne general balo amre. Sound ya, moose on ya. We don't mamma sound ya de lo, machia. Camero by yadle, payakin zine by yadle.
ဲ့ဒါကိုယ့်ရဲ့ talent ကိုဘာလို့အောင်မလဲသိရဘယ်လိုလုပ်သိမလဲငါဘာရလဲဆိုတာလုပ်ကြည့်ဒါပဲပြောကြည့်ဟုတ်လားမလားတချင်းနဲ့ငါတချင်းဆိုတော့လားမဆိုတော့လားဆိုတာဆိုကြည့်ဟုတ်လားမလားဟောပြောကြည့်နော် now ဖယားခင်နာစီးပွားချမ်းသာစေနေတယ်ဆိုရင်အဲ့ဒါပေးဖို့ရခင်ဗျာကိုခိုင်းနေတာလူတွေတော့ပေးလေတယ်ဟာလူချင်းတို့ရရင်ကောင်းအဲ့ဒါမပေးချင်တော့အဲ့ဒါကြောင့်ဖယားခင်နာခန်းချောက်သွားစေနေတယ်နော်ဒါကျွန်တော်တို့ဖယားခင်ပေးထားတဲ့အတိုင်းဟောတယ်လို့ဟောမယ်ပေးတယ်လို့ပေးမယ်မဆတယ်လို့မဆမယ်တချို့ဆိုရင်သူများတရားနာနိုင်အောင်ခလေးထင်းပေးရမယ်ဟုတ်တော့မလားအမျိုးစုံနဲ့လှုပ်လို့ရတယ်ကြံဖန်ရမယ် mix set ပေးရဟုတ်အခုဒေနီယယ်နိုလည်းသူများကိုအရန် mix set တတ်တယ်လို့ပြောတယ်ခရစ်တီမာလေဟိုတော့ဒီတော့တစ်ခါနဲ့ mix set သွားမြင်ပြီအဲ့ဒါအရေးကြီးတယ်နော်အရေးကြီးတယ်ပြောတဲ့လူတိုင်းမကသေးဘူးကျွန်တော်တို့သူများကို mix set ပေးတယ်လို့အားပေးတယ်လို့အမျိုးဆုံးကျွန်တော်တို့ဝိငင်စုကြည့်စိုးမတူကြဘူးအဲ့ဒီတိုင်းလောက်ရမယ်နောက်ပြီးတော့ကျွန်တော်တို့အငယ်ဆက်နေဖတ်ကြရအောင်ကျွန်တော်တို့တင်းတို့ကိုစုံစမ်းရစရာဖို့ယခုခံရသောမိစစ်ချင်းအရာကိုကတင်းတို့နာအဘွယ်သောအရာဖြစ်သည်ဟုထင်မှတ်၍အံ့ဩခြင်းမရှိကြနှင့်ကျွန်တော်မှာစုံစမ်းစရာဖို့ရုပ်ခန္ဓာတော့မီးစစ်ချင်းနေရတဲ့ဒုက္ခရောက်ရောက်စားပေါ့နော်အင်းကျွန်တော်တို့စုံစမ်းတဲ့သူကဘယ်လိုလဲဖယားလားစာတန်လားဖယားလားဖယားလည်းကိနာလူတွေကိုစုံစမ်းသလားအပြစ်တော့သွေးဆောင်သလားဖယားကသွေးဆောင်မှုဆိုရင်ဘယ်လိုလဲစာတန်လေဒါပေမဲ့ဖယားကဘာလို့တတ်တယ်လဲကိုင်ပြုတ်တယ်ဟုတ်တော့မလားဘာကြောင့်ခွင့်ပြုတ်တာလဲပြောတော့မအောင်မအောင်တိမှာလေကိုသားသမီးတွေကိုကြောင်းထားတယ်စာမေးပွဲမှာဆရာမတွေကညင်းတယ်လေစာမေးပွဲဆိုတာကကြောင်းသားတွေကိုမလုပ်တာနဲ့ညင်းဆဲတာလေဒါပေမဲ့မိဘတွေကချောချောချူချူသူတို့ကိုပေးသလားပေးတယ်ဘာကြောင့်ပေးတာလဲကိုသားသမီးတစ်ခါနဲ့ဒုက္ခရောက်နေပြီတ냐လုံးအိတ်တောင်မရတော့ဘဲနဲ့တစ်ခါစာချိနေတယ်အဲမနေ့ပြန်ကြတော့တစ်ခါနဲ့မိဘတွေကသားသမီးတွေကိုဝိုင်းပြီးတော့ကူပေးသလားမကူပေးဘူးကူပေးရင်ဘာဖြစ်တော့လဲမအောင်စားမွေးမဟုတ်တော့အဲ့ဒါကြောင့်စာမင်းဝဲစစ်တဲ့ခါဘယ်နှယောက်ရောပဲခိုင်းရတယ်တယောက်သေးပဲလင်းမရလဲမကူငီရအောင်သားမီးလည်းမကူငီရအောင်ဒါပေမဲ့မိဘတွေကဘာကြောင့်သဘောတူတာလဲအဲ့ဒါမှအရေးချင်းဘာဖြစ်မှာလဲထွက်မယ်လေစာမင်းဝဲဆိုတယောက်သေးဖြစ်ရတယ်ဘယ်လောက်ပဲချစ်ချစ်အဲ့ဒါမျိုးဝင်ကိုတက်တယ်အခုနောက်ပိုင်းမှာလေကျွန်တော်ကြားနေရတာချစ်တောင်ပါလေ။အိုးတခါနဲ့အကုန်လုံးစေတန်းဆိုင်ပွဲမှာအဖြီတွေကိုအကုန်လုံးဟိုပေါ်တင်ကြီးပဲကြိုက်တယ်လို့ကြိတ်ခိုင်းတယ်ဆူပါဗိုက်ဆာတွေက။အဲ့ဒါလို့ကြားတယ်နော်။တချို့အဲ့ဒါလို့ပေါ်တင်ကြိတ်ခိုင်းတာတောင်မှမအောင်သေးဘူး။ဘာကြောင့်လဲ?စာမကြည့်လို့လို့ဘယ်နာကူကမတောင်းမသိဘူးဘယ်မှာရှိမတောင်းမသိဘူးအဲ့ဒါမျိုးကကောင်းသလားမကောင်းဘူးနော်စာမျိုးပဲအကုန်လုံးဖြီးအဖြစ်အိုလေးဥစ္စာလုပ်လိုက်တာမကောင်းအမှန်ကသူတို့တတ်အောင်သင်ပေးရမယ်တတ်အမှန်ကအဲ့ဓာရီကကျွန်တော်တို့ကလက်မှတ်လို့ချင်တာ哦မိဘမြနော်လူမျိုးအလိုက်လေးလုပ်တယ်နော်ဓာရီကငါတို့လူမျိုးမှာစေရန်အောင်တဲ့လူနေတယ်ဒါကြောင့်အကုန်လုံးတဲတာခွင့်ပြုရမယ်အဲ့ဒါမျိုးတွေအရာယုံညံ့တဲ့ဥစ္စာတွေဖြစ်တယ်ကဲလောကမှာအဲ့ဒါကြောင့်ပဲအရေးချင်းကိုမရှိတော့ဒါပေမဲ့အမေရိကန်တွေပို့ဆိုးတယ်စာမီးပွဲတောင်းမရှိတော့ဒီနေ့6လားဆိုရင်နောက်နေ့ဘာဖြစ်မလဲဘုရားလားအဲ့ဒါတေးချတယ်ဟုတ်လားမလားအဲ့ဒါပို့ဆိုးတာဟုတ်လားမလားစာကြည့်ခိုင်းစာကူစာခုခိုင်းလာတော့တော်သေးတယ်တော်သေးတာဖြစ်သွားတာဗောအမှန်တော့မကောင်းအဲ့ဒါကြောင့်ခုခေတ္တအရန်ခစ်ပြက်ခစ်ပြက်ဆိုတာအဲ့ဒါပဲရည်ချင်းမရှိတော့ဒါဆိုရင်ကျွန်တော်တို့အငယ်73အချစ်တို့ဘယ်နော73ဟုတ်တယ်73 73နော်73ဖတ်ရအောင်တင်တို့ဒီခရစ်တော်ဤစင်းရဲကိုဆက်ဆံကြသည်ဖြစ်၍
Bong do po thua to a kha a lo wan myaw swin lan pye chao yakko pin wan myaw cha lo no khret do ye sin ye chin ko ba phi cha da le set san cha de no chin do dukkha sin ye khret do chao khan ya da khin chao sin ye dukkha yauk de so yin khret do ye sin ye chin ko ba lut da le set san de bong do tin cha de kha khret do jwa la de kha chin do ko chi mwan ma la chi mwan me era chao see yakho kale ka sin ye dukkha yauk de tama taya chao iwi ke le ho de ro chao thamin sa de so yin le sait ma pyet ne kong yo ba phaya de khin chao lu de ka akho so yin da mae nu ne ti do nu ne ti de ayoe ma se era myo ba phit tat de le six ho six kaut twa ra one ne pi ro na ma lou daw bu so ra phit twa tat de no ama se et do ma haw ba o ကျွန်တော်တို့ ဒီ ခရစ်တော် ကြောင်း ဧဝံဂေလိ တရား ကြောင်း သမင်း ငှက် ရေ လေ အစာ ရှောင် တာ ပဲ ဟုတ် လား မလား နောက် ဧဝံဂေလိ တရား ကြောင်း အမျိုး တွေ က ဝိုင်း ပယ် မိမ တွေ က ဝိုင်း ပယ် လဲ ဘာ ဖြစ် တယ် လဲ ကြီးစိုး တော် ပဲ အဲ့လို ပဲ ခံ ယူ ਆ ကျွန်တော်တို့ အဲ့ လား ကြောင်း အခု လို တင် ထား ဖို့ လို လား ဒါ ကြောင့် ကျွန်တော် အား ပေး တာ လေ တကယ် ဒုက္ခ ရောက် တဲ့ ခါ မှာ အထီး ကြံ ဖြစ် လိမ့် မယ် ကိစ္စ မရှိ ဘူး ဖယားသားသမီးအများကြီးရှိပါတယ်ကိုယ့်ရဲ့သူရင်သားရင်တွေကပေထားရင်လဲဘယ်သူကကျွန်တော်တို့ကိုလက်ခံပါလဲဖယားသားသမီးအများကြီးရှိသေးတယ်ဒီလိုတွေကကျွန်တော်တို့ကိုဝိုင်းပြီးတော့တနာတယ်အမဆိုရင်သွေးသားကိုခန္ဓာမိသားစုထက်ဝိငင်မိသားစုကပူခိုင်းတယ်နော်ဘာကြောင့်လဲဖာဝရအတူနေရမှာဟုတ် သွေးသားမိသားစုကတော့နော်ပြန်ခွဲမယ်လေငရဲထဲမှာတူတကွနေမလားမနေဘူးငရဲထဲမှာကျွန်တော်စိတ်ထင်တော့ငရဲထဲမှာဆိုရင်ဟိုတိုက်တိုက်ဝန်းဝန်းနဲ့တခါနဲ့မိသားစုပြန်ဆုံမယ်အဲ့ဒါမဟုတ်နိုင်ဘူးအားလုံးဒုက္ခရောက်တယ်လေအားလုံးဒုက္ခခံစားနေတဲ့ချိန်မှာခင်ဗျားတို့နေမကောင်းအရန်ပြင်းပြားနေတဲ့ချိန်မှာကိုယ်ယောက်ျားကိုမိမတောင်မှကြိုက်သလားကြိုက်ဘူးစကားလည်းမပြောချင်တော့ဟုတ်တော့မလား ตัวนานนี่ได้เฉยมาบาได้ซ่าล่ะปฐมไปเนาะไม่ซ่าจริงรู้แล้วเปล่าเลยคราวนั้นน่ะเปล่าโอ้สูบไล่แล้วเนาะเอามาล่ะเออไม่ติดอยู่อ้าหอบไปไม่คันซ่าได้หรอกเอ๊ะมาบ่รู้แน่เลยเอออะยาอะปีนบ่พยาบ่รู้สินเนาะติมาหมอเว้ยล่ะเนี่ยอะปีนพยาได้คามา เนาะมิตรตาสิทธิ์เนี่ยแหละไม่ซึ้งซ่าနိုင်တော့เอ้อล่ะจ้ะงเยแท้มาဆိုရင်ဒုက္ခအကုန်လုံးအာตั้วခဲကြည့်တယ်လीဒီလိုအာตั้วခဲကြည့်တဲ့ချိန်မှာဘယ်ရလာတာတခါနဲ့တချို့လူတွေကရည်စင်ရနဲ့ဖျားရဲ့ဖျားသခင်နဲ့တွေ့နှုတ်ကပတ်တော်ကိုပြက်ချော်ချော်နဲ့လှုပ်တတ်ကြတယ်ကောင်းကင်ကတော့သွားတဲ့လူနေတယ်ချောက်ကပ်ပဲတဲ့ပြင်းစရာတဲ့ငရဲထဲမှာတော့ရုပ်ရှင်မင်းသားမင်းသိမ်းမင်းတွေနဲ
မပြောဘူးဟုတ်တော့မလားအလုံးကတူဟာနဲ့တူငီးနေကြဟုတ်တော့မလားအထူးသဖြင့် serious set နေရတယ်လေစကားပြောဖို့နေနေသားသားနော် take စိတ်ကမအော်နေလေအော်နေလေခါနေမှာစေဘယ်လိုနေမှာလဲဟုတ်တော့မလားအော်နေလေခါနေမှာโอ้อีสอนาဟုတ်စားလေတက်တာတဲ့နေရာတွေကတော့ဟုတ်ပါတယ်ဒါမတက်တာတဲ့နေရာဆိုရင်ဩမလုံးဝကဲရုံမဆိုင်နိုင်ဘူးဒါကြောင့်ငရဲထဲမှာပျော်မယ်များမှတလားမမှတ်နဲ့ဒါကြောင့်ကျွန်တော်တို့အာခရစ်တော်ပေါ်ထွန်းတဲ့အဲ့လိုပဲငရဲကိုလူတွေကဖျားစကားကိုပြက်ချော်ချော်နဲ့ပြောတတ်ကြတယ်မလုံးနဲ့နော်ကျွန်တော်တို့ကြတော့လောကမှာဒုက္ခရောက်လေလေ credit ကမြားတယ်အာဘယ်တော့ကောင်းသလဲဟောတော့မှာဒုက္ခရောက်လေလေဒုက္ခမရောက်တဲ့လူတွေက credit နဲ့တယ်နော်ဒါပေမဲ့ကိုယ့်ဟာကိုယ်ကိုယ့်ဟာကိုယ်ပြစ်လို့ဒုက္ခရောက်တာပြောတာမဟုတ်နော် credit တော်ကြောင့်ဒုက္ခရောက်တာဓမ္မတရားကြောင့်အင်းဝင်ကြီးလေးတရားကြောင့်ဒုက္ခရောက်လေလေကျွန်တော်တို့မှာဘာဖြစ်သလဲခရစ်တော်ပြောတယ်မလားမင်းတို့အကျိုးကြီးတွေလို့ပြောတဲ့အခါဓမ္မတော်တွေကဒါဆိုရင်ကိုတော့ကျွန်တော်တို့အကုန်လုံးဆွပြတော့လိုက်ပြီတဲ့။ဘာရမလဲဆို။အာမင်းတို့ကောင်းကင်မှာအကျိုးများတယ်လို့ပြောတယ်လေ။ဟောလားမလား။ဆင်နာထိုင်ကုန်ဆင်နာကုန်မှာထိုင်ပြီးတော့မင်းတို့ကတရားစီမယ်လို့ပြောတယ်။အဲ့ဒါကြောင့်ကျွန်တော်တို့
ဒီတီတို့တမန်တော်တွေကိုကျွန်တော်သဘောကျတာတော့ like ခဲ့ဆိုချူတင်တော့မပြောဘူးเนาะနောက်တစ်ပတ်မှဆိုတော့မပြောဘူးသူတို့ဟောလာလာအခု like ခဲ့ဆိုတော့ဘာဖြစ်သွားလဲ like တယ်ပီတီတို့ like တယ်ဘာလို့တော့ like တာလဲငါဖားတော့ကျွန်တော်တို့ဘာလို့မ like နိုင်ရလဲအလုပ်လုပ်စီရရှိသေးလို့ဟောလာမလားခင်ဗျားမလုပ်ရင်လဲအာမနေ့ကအေမာနိုတို့ပြောတယ်လေလူ600နေနေနေဒီ post ကိုရေလျှောက်ကြတယ်တဲ့ဖျားသခင်နိုင်ငံတော်မှာအဲ့လိုလျှောက်တဲ့လူမရှိတာ6ခဏနေတော့ပဲဟုတ်တော့မလားအခုဒီတချို့လူတွေကလိုက်လျှောက်နေကြတယ်အဲလျှောက်လို့လာအကောင်လုံးလိုက်ခံတယ်လိုက်တဲ့လူတွေငတ်တလားမငတ်ဘူးလိုက်တဲ့လူတွေမငတ်ဘူးနော်ကျွန်တော်သဘောကျတာတော့ဘာမှပိုက်ဆံမကုန်တဲ့လုပ်ငန်းတွေဟုတ်တော့မလားပိုက်ဆံကကုန်ကုန်မကုန်နိုင်ဘူး30ရှိလေ30ရှိနေတာဟုတ်တော့မလားဒါပေမဲ့အဲ့လို30ဟော1000ရှိပြီတော့ကုန်သွားတာထက်တော့30ရှိပြီတော့မကုန်နိုင်တာစားစရာလဲစားတောက်စရာလဲတောက်လုပ်စရာလဲလုပ်အကုန်လုံးကောင်းမကောင်းလားကိုယ်တိုင်ဝယ်မှမဟုတ်ဘူးကိုယ်တိုင်ဝယ်တော့စဉ်းစားနေအောင်ပါကောင်းကြီးလည်းမစားရဘူးအခုတော့ဖရားလည်းခင်လှုပ်လိုက်တဲ့အခါကျတော့စားစားစားဆရာစားစားစားအဲ့လိုဖြစ်တာအဲ့တော့ကျွန်တော်တို့အခုဒုက္ခရောက်တာကောင်းတယ်ဒုက္ခကိုကျွန်တော်တို့ရှာရမယ်ဒါပေမဲ့မလိမ္မာလို့ဒုက္ခရောက်တာမျိုးတော့မဟုတ်အောင်ကဲဒါဆိုရင်ကျွန်တော်တို့တိဥ္စာ14ကိုဖတ်ကြရအောင်ခရစ်တော်ဤနာမကြောင့်ကဲ့ရဲ့ခြင်းကိုခံရလျင်မင်္ဂလာရှိကြ၏အကြောင်းမူကားဘုရားသခင်၏ဘုန်းကြီးသောဝိညာဉ်တော်သည်သင်တို့အပေါ်မှာကျင်းဝတ်တော်မူ၏တို့တို့၌ခါကဲ့ရဲ့ခြင်းသင်တို့၌ခါချီးမွမ်းခြင်းရှိတော်ကျွန်တော်ခရစ်တော်နာမကြောင့်ကဲ့ရတာခန္ဓာကောင်းသလားဒါနဲ့မနာဘူးနော်ဘာကြောက်လဲလေလားကျွန်တော်တို့အကြီးအထူလေကျွန်တော်ဘာဝတ်ထားလဲခရစ်တော်ဝတ်ထားတယ်ကျွန်တော်ခရစ်တော်ဝတ်ထားတဲ့လူတွေဟုတ်လားမလားမနာဘူးကျွန်တော်လည်းအမျိုးမျိုးပြောကြတယ်နာကနာစရာမတိဘူးဘာကြောက်လဲအပြင်ကလေအေးအစိတ်ကနေဝင်လာပဲဒါပေမဲ့တိုက်လာပြင်မယ်လို့ကုန်းအင်ဂျီကြီးကကာထားရင်အထင်းမှာဘာဖြစ်နေသလဲနိုးနေတာဟုတ်တော့မလားအာတအားကောင်းကိုလည်းတိုက်တယ်လေအေးတဲ့ရဏဒီမှာအိုးကောင်းစကောင်းကောင်းဆောင်းထားတယ်ဆိုရင်ကောင်းကထိသေးလားအဲ့ဒါလိုပဲဒါကြောင့်ခရစ်တော်ကိုဘာလို့ ਆ မလဲယိုတင်ဝတ်ဆောင်တဲ့လူတွေကဘာမှမဖြစ်ဘူးဒါကြောင့်ခရစ်တော်နာမကြောင့်ကဲ့ရဲ့ခံရရင်စိတ်ကိုမနာအိုးသူတို့မသိသေးဘူးနော်တနာတောင်တနာသေးရန်ဖြစ်ဖို့နေနေတာသာသူတို့ကိုဘာဖြစ်တယ်လဲပြုံးပြုံးလေးတော့မသိသေးလို့တော့တနာစရာလေးတွေဆိုတော့မှအဲ့ဒါကြောင့်သူတို့ကိုတနာတယ်နာကိုမနာတတ်တော့နောက်ပြီးတော့သူတို့တောင်တနာတယ်နောက်အဲ့ဒီအပြင်မှာကဲရဲ့အဲ့လိုခံရတဲ့တော့ကြောင့်ကျွန်တော်တို့ဘာဖြစ်မခံရအောင်ပါလဲစုဝဆောက်နေတယ်အဲ့လိုကဲရဲ့ခနော်ကဲရဲ့တော့မခရှိနေတယ်ကဲနောက်အငယ်စက်ကလူအတက်ကိုတတ်တော့အပြည့်ဒုစာကိုခိုးတော့အပြည့်လူစရိုက်ကိုပြို့တော့အပြည့်ဒုရဘာ၌ယောနောတော့အပြည့်ရှိ၍တင်းတို့တွင်အဘေတို့များမခံစေနှင့်တဲ့နော်ကျွန်တော်တို့အဲ့ဒီအပြည့်တွေလောက်အောင်မလားမလောက်အောင်အဲ့ဒါတွေရတော့လူတိုင်းတည်တဲ့ဥစ္စာဆိုတော့အဲမပြောတော့အဲ့ဒီအပြည့်တွေမရှိအောင်ယုံကြည်သူဆိုတော့ကဲနောက်ရမစဖယောင်းငယ်16ခရိယံဖြစ်သောကြောင့်ခံရလင်မူကရှက်ကြောက်ခြင်းမရှိစေနှင့်ထိုအမှုကြောင့်ခံရလင်ဘုရားသခင်၏ကုံတော်ကိုချီးမွမ်းစေဒီမှာပေါ်ဘယ်လိုလဲပီတီယိုကယုံကြည်သူတွေဘယ်လိုခေါ်သလဲခရိယံလို့ခေါ်တယ်ခရိယံလို့အစပရမခေါ်တာပဲမလဲအန်တီယောက်မြို့မှာနော်ဆိုတော့ဒီမှာလေခရိယံဖြစ်သောကြောင့်ခရိယံဆိုတာဘာလဲခရစ်တော်နောက်လိုက်တူ၏ဟုတ်တော့မလားအခုကခရိယန်သာပြောတယ်ခရစ်တော်နဲ့ကူမတူဘူးဟုတ်တော့မလားခရစ်တော်နဲ့တူကြတာလားကျွန်တော်တို့မတူဘူးအဲ့ဒါမကောင်းကျွန်တော်တို့ခရိယန်ဆိုရင်ဘယ်သူနဲ့တူရမှာလဲခရစ်တော်နဲ့တူရမယ်အခုကျွန်တော်တို့ခရစ်တော်နာမည်ကိုအရန်ဖြတ်ကလားဖြတ်တယ်တချို့မိဘတွေသားသမီးတွေကမိဘမျက်နှာကိုတအားပါလို့တာလဲပြည့်စည်တယ်ဘာကြောင့်လဲဆိုတော့မိဘက
Ah, count it, tata me, so ye, me, mammy, and nago, balo dale. Piacide, ume tote. Era chow. Ah, Korean chow, kayali. A co, a poga, a pillolo, kayain do, era macau. No. A bedo, yam canzine. Era belo lesso. Eh, a pillolo, kayain do, chassia count it. I told him, born again, Korean, tipping my the cool, cool, pissy cool, is all. Ah, Makai. That's how Nanny Lima a chowmalusion. Internet take an ele, a mia, Camaro go. Ah, free, ya me. Ah, the sua Camaro sounded a young man, no? Free, no, me up to you. Me later, I go, click out it, delete, look like. Era, my council. Era, bait, bait, dilla, bait, Namiasa, dilla. Betul, kami ambil di mana baru free pay malah. Hola mana? Era cakap bahwe bet. Siapa ti kelu ni? Internet ada mahal bu. Ingat ya ni le. Baris lor. All change ni zinong cuchu le ni le. Era. Oh, benda change le. Change hasil lau. Usaha kita tu yang lain le. Zipopo ni. Taya lau ni yang lain deh. Oh, jenama. Lor, taya lau ni change hasil lau lor. แต่ตะคาเล้ละเองเนาะเนเนเลยบ่ฮ้อเนาะมะล่ะเอ้งาแจ่หลอกบ่เอ้อน่ะเนี่ยเสียได้วยมิไล่ตาตรุละย้อมนี่เนาะเลยยังเวราบ่อินดายาหยอกย้อมดาโอ้เอ้ยแต่แม้ตรุอะไรเบ้เบ้เอ้อนี่เบ้เรามามาเวเนะติล่ะแล้วเล้ๆเลยสรตรุก็ออลเชนอินอะปิดชาเมเลยกาเอ้อนี่มาเอ้อนี่หาฮูหาปิ่นดีหาปิ่นน่ะเมียนน่ะเปียวมาเลยตรุก็คัสตอมเมอร์ย่าเอาหลอก เสียเลยบ้ามาไม่ปีนเนี่ยปีนเสียมาลูกเพี้ยนเลยรอถ้าขาลุกเย็นโอ้โหเราเชงปีบาร์เลยจะคู่กูเพี้ยนเลยตัวรัวโอ้เวลคาบาร์เลยจะขาเนี่ยโอ้ปิ้วตัวเอาลุกเดี๋ยวเลยตัวรัวอ๋อหลานเต้าไปมาไอ้รามิวซีโป้โป้เนี่ยเป็ดตัวมาลูกเชนเอาตัวรัวเงียนดีเนี่ยลุกทาร่าโลกาตาเรียเงียนเนี่ยลุกทาร่าเนาะแล้วเจ้า เอ็มมาร์ซีพอสซีพิมพ์ลูกพิมพ์ตัวกูกามาพิมพ์เอาเลยกามาพิมพ์เนี่ยลูกเรียกเอร่าไปเนาะแต่คู่อภิษฌาไปรอเดี๋ยวสาเรื่องเล่าบ้าโอ้กาวน่ะกาวน่ะจันปีเราเรากาวมาเลยเอาหน่ามาละโอ้จะเกจะคู่จะช่วยเรามาหาวูเดี๋ยวสาโก้เอร่าเจ้ากัมพันีจีรีมาสเอร่ามิวลูกตัดเดชว่าเจ้าตัดดีทาม ตัวอาจารย์ปีไล่รถตะเกียบเปลี่ยนเสียรู้ว่าเรื่องสารีเลยยังเก่าตัวอะไรสิตัวแต่ช่วงเขาไม่ยากมากกว่าลูรีบาลูตัวเลยอาเปี้ยมีสิอาเปี้ยชาปีรอเก่าตีเรื่องสารีก็เลยเดี๋ยวสารูนี่ไม่รอดีเลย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 เล
ပြည့်မရှိဘဲနဲ့ငယ်ဆက်ကိုနေဖတ်ရအောင်ဖျားသခင်ဤအိမ်တော်သားတို့ကိုရှင်းဥစွာစစ်ကြောစီရင်ရတော့ချိန်ရှိပြီငါတို့ကိုရှင်းဥစွာစစ်ကြောစီရင်ပင်ဖျားသခင်ဤဝင်ကြီးလေးတရားစကားကိုနားမထောင်တော့တို့ရဲ့မို့ဒီအဘေသူပြီးလိုက်ပြီနီအဲ့ဒါသဘောပေါက်ကြရဲ့လားဖျားရဲ့အိမ်တော်သားဆိုတာကျွန်တော်ကဘယ်သူအိမ်တော်သားတွေလဲဖျားအိမ်တော်သားရှိဥစွာဘာလို့ ਆ လဲစစ်ကြောအခုကျွန်တော်တို့ဒီမှာပဲဒီမဲ့စစ်ကြောစီရင်တယ်စစ်ကြောစီရင်လဲဆုံးမတယ်လေအပြစ်လုံးလိုက်လုံးတိုင်းကျွန်တော်တို့ဘာလို့မလဲဆုံးမှာမှာဒါမဲ့ဖယားအိမ်တော်သားမဟုတ်တဲ့လူတွေကျတော့အခုဆုံးမှာတလားမဆုံးမှာဒါမဲ့တို့တို့တရားစီရင်ခြင်းခံရအောင်မယ်တို့ပို့၍ဘာဖြစ်ရမလဲခံရမယ်ဒါကြောင့်အားမကြနဲ့နော်အပြစ်ဘယ်လောက်ပဲလုံးလုံးဘယ်လောက်ပဲခိုးခိုးဘယ်လောက်ပဲဘလောက်ပဲညာနေညာနဲ့လုံးလုံးတို့အစီပြင်းနေရင်အာမကြနိုင်နဲ့အဲ့ဒါဆိုတာဟုတ်တော့မှာမကြလဲဆိုတော့တို့ရဲ့ခံရမယ့်ဥစ္စာစီရင်ခြင်းနေပြင်းသလားပြင်းနေကျွန်တော်တို့ကြတော့လုံးလုံးမရအောင်ဒါကြောင့်ယုံကြည်သူတွေဟာမယုံကြည်သူများနေတော့ညာနေညာနဲ့တွေနဲ့မလုံးတင်ဘူးဆိုတဲ့ဥစ္စာဖြစ်တယ်ကဲနောက်ပါမှာဖတ်ရအောင်ဖြောင်းမတော်သူဒီကေရင်ချင်းတို့ရောက်နိုင်ခဲဒီမှာနေဘုရားသခင်ကိုမကိုးကွယ်တော်သူအပြစ်ထင်ရှားတော်သူဒီအဘယ်မှာပေါ်လိမ့်မည်နီဖြောင်းမတော်သူဒီ
ဖြောင်းမတော်သူဆိုတာကဖျားပြေးနဲ့ဖြောင်းမချင်းပြောတာမဟုတ်ဒီမှာလူကောင်းတွေတောင်မှကယ်တင်ခြင်းတော့ရောက်ဖို့ရခက်သလားခက်တယ်ဆိုရင်ဖျားမကိုးကွယ်တဲ့သူတွေကပူဆိုးတယ်ဘယ်ဘာဘယ်ရဆရာရှိတော့မလဲတဲ့ဖြောင်းမတော်သူဆိုတာဖျားပြေးနဲ့ဖြောင်းမချင်းပြောတာမဟုတ်ဘူးလူအမြင်နဲ့ဖြောင်းမတဲ့သူတွေတောင်မှကယ်တင်ခြင်းတော့မရောက်နိုင်ဘူးတဲ့အဲ့ဒါဆိုရင်ဖျားမကိုးကွယ်ပဲနဲ့ဒီတိုင်းပဲနေတဲ့လူတွေဟာပို့ပြီးတော့ဆိုးတယ်နော်။နောက်အငယ်ဆက်ကိုဖတ်ရအောင်။ထို့ကြောင့်ဘုရားသခင်နဲ့အလိုတော်အတိုင်းစင်းရဲခံရတော်သူတို့သည်ဘုရားသခင်ကိုတစ္ဆာရှိသောအသက်သခင်ကဲ့သို့မှတ်လျက်ကောင်းသောအချင်းကိုကြည်နေ၍ကိုရော၌မိမိတို့အသက်ဝိငင်ကိုအနံ့ကြစေ။ကျွန်တော်ဘုရားရဲ့အလိုတော်တိုင်းစင်းရဲဘာလို့ရမလဲ။ခံရတယ်။ကျွန်တော်တို့လည်းအခုဘုရားသခင်နဲ့အလိုတော်ကြောင့်မဲလင်းနာအင်ကိုထားခဲ့ပြီးတော့ဒီမှာလာတယ်လေဒါပေမဲ့အခုကျွန်တော်ဒီနေ့ပဲဩဟိုစာနဲ့လော်ယာနေနဲ့တွေ့တဲ့ခါဖုန်းနဲ့ခေါ်တဲ့ခါကျွန်တော်တို့မမချောက်ဆရာမရှိဘူးတဲ့ကြီးစိုးတော့ပဲကျွန်တော်တို့ဟိုလော်အလွန်ဟိုစာလေမော်ဂေ့ချ်ကမ်ပဏီတွေရတော့မင်းတို့အတူနဲ့အကျွမင်းတို့အကျွေးက2000ကျော်ပြီနော်ကျွန်တော်တို့ကြောက်စရာမလိုဘာကြောက်လဲဆိုတော့သူတို့အဲ့လိုမလိုက်ပါဘူးတဲ့တခုတကယ်လို့လိုက်ရင်မင်းတို့ bankruptcy file လိုက်လို့ရတယ်တဲ့အဲ့ဒါဆိုတော့အကုန်လုံးအကျွေးချေပလိုက်မယ်တဲ့ဆိုတော့သူတို့မလိုက်တတ်ပါဘူးတဲ့တကယ်လို့လိုက်တယ်ဆိုရင်မင်းတို့ bankruptcy file လိုက်ရုံပဲတဲ့ဆိုတော့ဘာမှကြောက်စရာမရှိဘူးတဲ့ဈေးဆိုတော့ပဲကျွန်တော်တို့လည်းမတရားသဖြင့်ထားခဲ့တာမဟုတ်ဘူးလေကျွန်တော်တို့ဆောက်တဲ့အင်းဆိုတော့ကြိုက်တာပေါ့နော်ဒါပေမဲ့ဒီမှာလိုအပ်လို့ပြောင်းလာတဲ့အခါမှာမလွတ်တက်တာလည်းပါတယ်အမှန်ဆိုရင်တော့ကျွန်တော်တို့နေတုန်းမှာတကယ်တကယ်လောက်အောင်ပါလေအဲ့ဒါမှသိရလို့ဒီမှာရောက်ပြီးမှပဲလှုပ်တော့ကြံ့ကြာကုန်တယ်လေအဲ့ဒါကြောင့်ဒီလိုဖြစ်တာဘာဖြစ်မတက်တာတွေလည်းဘုရားခင်သိတယ်ဟောကျွန်တော်မကြွန့်ကျင်မှုလေဘာကြောင့်မကြွန့်ကျင်တာလဲဆိုတော့လေအဲ့ဒီဖက်ကိုဂယုမဆိုင်အားဘူးလေအဲ့ဒါကြောင့်ဒါကြောင့်ကျွန်တော်တို့ဖယားတခင်ကြောင့်ဆင်းရဲဒုက္ခခံတဲ့ဥစ္စာတွေကိုနော်ဖယားတခင်ကသိနေသလားသိနေတယ်ဖယားတခင်ကြောင့်ဘာဆွတ်တယ်လဲကျွန်တော်တို့ကျွန်တော်တို့ဘာကြောင့်ဖယားတခင်အတွက်အသက်မရှင်နိုင်တာလဲမဆွတ်နိုင်လို့တတောင်းစားလို့ပဲတတောင်းစားတယောက်ကိုအရန်ဒရောဂျာဆိုတဲ့ပေပါစတာကြီးကိုကောက်ခေါ်တော်မူခြင်းခံပြီးပြီတတော်စာသူ့ပတ်စံတောင်းတော့မင်းဘာလို့မလုပ်လဲဘာပတ်စံပေးဘာလို့မလဲဆိုတော့ထမင်းအစာစားမယ်တဲ့ကျွန်တော်ထမင်းလို့ပြောရအောင်စာပါနေမှာအစာစားမယ်တဲ့ဆိုတော့အဲ့ဒါဒါဆန်လာလာလာဆိုတော့မှသူ့ကိုမက်ဒေါ်နယ်မှာခေါ်သွားတယ်ခေါ်သွားတော့အဲ့ဒီမှာသူ့ကိုကျွေးတယ်လေကျွေးပြီးတော့နေခရစ်တော်လက်ခံပါတဲ့နော်သူကအာလက်မခံချင်ဘူးလေဘာကြောင့်လဲခရစ်တော်လက်ခံရင်ဆွတ်လွတ်ရမှာများတယ်အဲ့ဒါတတော်စာတော့တတော်စားပါဆွနေရမှာလေ။ဘာရှိလဲ။လူဆိုတာကအဲ့ဒါပဲနော်။ဘာမှမရှိလေ။ကျွန်တော်တို့မှာအဲ့ဒီဆွလို့ရမှာက material မကအောင်ထင်တယ်ကြည့်ရတာ။ကိုယ်စိတ်ကြိုက်အရင်လက်တော့လို့မရတော့။ဈေးလက်လက်ဖွာလို့မရတော့။ကြိုက်တလို့နေလို့မရ။ဆိုတဲ့ဥစ္စာတွေပဲထင်တယ်။ပူဝဲလေ၆၆ကောင်းလို့မရတော့။အဲ့ဒါမျိုးတွေထင်တယ်ဆွလို့ရမှာက။ဒါပေမဲ့အဲ့ဒီ homeless ကအဲ့ဒါလေးလည်းမဟုတ်ပါဘူးသူကဟုတ်တယ်မလား homeless ဆိုတဲ့အတိုင်းဘာမှအရင်ကတခြင်းလုံးမေတော့နိုင်တယ်ဟုတ်တယ်မလားအဲလူဆိုတာကစိတ်နှလုံးပဲနော်စိတ်နှလုံးပဲကျွန်တော်တော့ယောဘလို့ဖြစ်ရမယ်ဖျားပေးတယ်ပြန်ယူသွားတယ်ကြီးဆိုတော့ပဲအဲလိုဖြစ်ရမယ်လေအခုကဖျားပေးတယ်ငါဥစ္စာပဲဖြစ်သွားဟုတ်တယ်မလားဖျားပေးတယ်လို့တောင်းအောက်ပြီသလားမောင်မီပါဘယ်လိုရင်းလို့လဲငါလုပ်တယ်ဟုတ်တယ်မလားငါရယူတဲ့ဥစ္စာငါကိုယ်တိုင်လုပ်တဲ့ဥစ္စာချွေးနေစာအဲငါဥစ္စာဆိုတော့မှကျွန်တော်တို့ကစုသိမ့်ကျင်တယ်အဲအတိုင်းမဲ့မတိလာကတော့ကျွန်တော်တို့ကိုယ်တိုင်ပါပျောက်သွားနိုင်အေးသွားနိုင်တယ်လေကျွန်တော်မဲလင်းနာအိင်နီနာချင်းဘူးတီယောက်အသက်80ကျော်လောက်ဖြစ်နေတူဒါအသရိုက်တစ်ကြောင့်ထိုင်ခုံပေါ်မှာခေါ်လေချက်ထိုင်ပြီးတော့ရီမတ်ကွန်ထရိုးလေးနဲ့ TV ကြည့်နေတာသူ့နားရောက်တော့နာနေတယ်ဘာကြောင့်လဲဆိုတော့အဲ့ဒီမှာပဲဟိုအလေးအပေါ်မတော်နိုင်တော့အဲ့အဲ့ဒါမှာပဲသူကပါတာလေဆိုတော့အဲ့ဒါတခါလေးနဲ့အဲ့ဒီဖူးကြီးသူတယောက်ထဲနေတာနော်
तो आते शिष्य लोग शिक्षित हैं, आते छात्र लोग शिक्षित हैं, अपुई आने, ऐसे लोग आ रहे हैं, आते लीसे लोग सुरु अपुई रूम में भी, छात्र लोग अपुई रूम में ने, कोरो कोरा छात्र चौदह अपुई बनो, ऐसा ने, ऐसे अपुई आने ब्रह्मा तो को मन्ने ज्ञाने अमीरान स Sangi ma piola itu tuan le, yang jun terdekat ni, ada puyi utakan ni, sisi bilah ni, nane. Oh, siung kobra 911 ni, utakan ni, kau doa kain berapa, utakan ni. Tu siung ni berapa, tu dia utem ni kau doa buat. Ah, nasi hukum ni apa ni? Erah ni, tu baru nasi hukum mana ni lah, lelu. Nasi hukum kau kau cium mahu buat, ing malu tu dia utem tu wajib. เออแล้วลูเนี่ยอ๋อเสียกองเลยลูเนี่ยอัดจุ้ยข่าวเลยจ้ะน้าหน้าเสียงผมมาตัวท้าเลยดอกไปสั่งที่ผู้ลูรายเลยดิโอ้งาตะขานเนี่ยอ๋อตุ้งยาวเลยปีรอเลยตะขานเนี่ยเอริเจียนเนี่ยมวยรีเนี่ยเลยดีรู้ยาเลยตัวไปตัวมาเท่าท้าเสียมชีรอบุรีตัวเดียวเท่เลยได้ไหมโอ้งาไปสั่งเราคงโน้มไม่โน้มเอเร่ไปสั่งมาคงเข้ามาตัวไปคงตัวละ ลูเรียตะโพมาเป่าตาเจ้าแต่แม่ตู้มาซิสเตอร์เนี่ยเอาชีเลยอาจีหลังเงี้ยเราไม่ได้มีมาเอ็งเอ็งรู้ว่าซิสเตอร์สุดหรออาจีหลังเงี้ยเราไม่ได้ไหนก็เอ็งนี่เนี่ยเอาชีเรามีมากันนี่เพราะว่าตู้รู้ขอไปเลยเอ็งไม่รู้บราดาร์ดีรู้เช่นนี้เลยสโลงมาเลยมาจีอู้เนาะเลยมาจีอู้แต่แม่ตู้เลยตีอ๋อลีเมียนเนี่ยสโลงอ่ะจะน้องเราไม่ใช่ใช่ไหมอ๋อโตคุยรู้มีเลยวันปุ่นรู้เลย นายเอาสโลงอ่ะตู้บราดเรอเองก็บาลูจารอะไรลูกล่ะตู้รู้เย่เมาล่ะกูล่ะเราไม่จีชิบุแต่เมื่อตู้ยังเองก็รู้บาลูอะไรลูกล่ะลูกอ่ะรู้ว่าตาจีเลยเอ้ามาหน้ามาเป็นอ๋อตู้ยังเองก็รู้จริงเลยส่วนนู้นอันนี้เนี่ยมีอ่ะเอ้าเรื่องส่งจีเลยจีเนี่ยเราเรามา อ่ะก็ลูกสิ่งมาวินชีเจ้าเอ้ามาอาจีอ่ะอูบิโรเล่เลยทีเดียวว่าเลยสรอตู้เย่บราดเรอร์โฮสักที่ตรงมาชีนีกลางตรงมาสาชกชกไล่ดอกตัวอินยาตัวอะไรนี่อินยาตัวเราอังเงี้ยมากก็ซิกโซบิโรอัดเทงอ่ะพิซซี่มาเด็กกงลงเต็งไปละเต็งตัวอะไรนี่เอ้าโอ้ลูสัวตริกซันเบ้ตรงเยี่ยวสลงเครดิตจะน้องชิมามายาว เอริอภูยเลตีเลที่กูไปสั่นบาลูกบุรุงเลเลนันโยดูตู้เยสิสตานี่เอาไว้เลยบาบิดเลยลูกบุรุงเกี่ยมมาใส่บุตรู้เยอมาวลากูลามเกี่ยมมาใส่บุทามีเมตู้พิสิจารอบาลูกเชนจาเลยลูกเชนจาเลยเอร่าตู้ดาบิโอราจันโนรุเนตู้เนตู้เนมาติงมาหิงรีเนโอ้ละมาละ ชีจาเลยไม่โน่จันโนมาเต็งไปยิ่งไม่ชีจาเลยไม่จันโนรู้มาสุเย่ตีโลกามาป้ามาคือเรื่องมวยดูว่าสุริปาละมาป้าโดนเราไม่นับไม่นับไม่เล่าป้าเลยมาป้ามวยมาดองมาตีแล้วตีตัวเองเลยป้าป้าตัวไหนกันเลยมามาป้าตัวไหนบุเอร่าเจ้าโลบะมาจีเต็มดีโลกามาขนาดลีเอเตเนจันโนรู้บาบีอะไรเนี่ยเรื่องจริงโดนมา จะนอรู้วิ่งยี่ยาด้วยอามาเสดีโลกามาเต็มชินลาระฮะครอสรูดสุดเลยล้านส่งล้านความมาเยอะเลยเนาะมิสุเบล้านไล่มาเลยอปอล้านละเอาล้านละเอ้าเวอปอเจมละเอาสินว่ามาละเอ้าเวเนาะบ่าวสุระเอ้าเวบ่าวสุระล้านส่งล้านความมาจะนอรู้เยอะเต๋อเอ้าเนี่ยเป้าตรงลีเซลเอาอาเซเช่าเซคนอาเซลุนซงชิเซลเอาเยอะเลย เดี๋ยวล้านเลยไม่ได้สุราจุ้ยเตนี่อาชีพเดบ่าวสุราเอลุดบ่าวป่าวด่าส่วนนอมาด่าจุ้ยตัดเลยอะคุณว่าบ่าวสุราเนี่ยพี่โอเม่ป้าเม่อายาตาจุ้ยเม่เอร่าเนี่ยลูกอินโดตัววิเอาล้านเม่เอาไปยกตัวมาเว้ยแล้วบ่าวสุราเนี่ยอะปอล้านเนี่ยเอาล้านจุ้ยเสียชีเดนี่อามาเจนนารุอัดเทล้านจุ้ยปุยอัดด้วย นั่นกูว่ากางกางยุ้ยจะพิเศษมายุ้ยจะเตะลูริโก้บาลูอามเลยอาจารย์ปีอามเองเนาะไต่ตัวยามเองตัวอีสามวามเองเอร่าวามเองบ่าวสุราจันโนอาลงหา
lu bowa ha lan song lan kwa ma bwa ka ne chano po la de lu ne tu de a le ma kaung kin tet ma la mi ji tet ma mi ngaye twa ma la sin ma la a ra zui che de a chain phit de lo au mi tha a ri kaung kin ma tet kin ngaye ma twa kin ma thamin sa phu lu de do chang sa la a wo phu lu de twa chang wo ya da di bowa go a song di bowa ha ya tet pan lo ma au mi ne di bowa khana li be တချို့ဆိုရင်ဒီကတရားနာတယ်မနဲ့ပြန်အဲ့ဒီဘဝရောက်သွားနိုင်တယ်နော်ဘဝပြောင်းသွားနိုင်တယ်ပြောလို့မရအောင်ချက်ချင်းနဲ့ကျွန်တော်တို့အဲ့ဒါကြောင့်ကျွန်တော်တို့ကောင်းကင်လန်းကိုရွေးကြရအောင်ဝိညာဉ်အတွက်ကိုအသက်ရှင်ကြရအောင်ကိုယ်ဝိညာဉ်ကိုအိုးစားပေးခရစ်တော်အတွက်ဣဝင်ကြီးလေးအတွက်စင်းရဲဒုက္ခခံတာဟာအကျိုးရှိသလားကိုယ့်ဟာကိုယ်မိုက်လို့အပြစ်လို့လို့စင်းရဲဒုက္ခခံတာအကျိုးရှိသလားမရှိဘူးခရစ်တော်အတွက်စင်းရဲဒုက္ခခံတဲ့လားမခံသိဘူးလားခံရင်ပါရမလားဟုတ်ဖယားလည်းကဲစုနေဆောင်နေတယ်နောက်ဒီလောကမှာတင်ပဲလေဂျီနာအာရမှုရှိမယ်နော်နောက်ပြီးတော့ဤလမ်းချင်းမရှိရဘူးနော်ဘာဖြစ်လဲဧတေဝတ်ကိုဘာလို့ရမလဲပြို့ရမယ်မိတန်းချင်းမရှိမင်းနဲ့ဧတေဝတ်ကိုလည်းပြို့ရမယ်ဟုတ်ပြီတော့ကောင်းသောဘန္တာစိုးတွေဖြစ်တဲ့ကျွန်တော်တို့ကဖယားကျင်းတာကားအပ်ထားတယ်ဆိုရင်အဲ့ဒါဖယားအတွက်သုံးပြုံးတော့သူများတော့ချူဖယားသခင်နိုင်ငံတော်အတွက်တတ်နိုင်သမျှဖယားသုံးပါစေဆိုပြီးတော့ဟောလားမလားကိုလိုချင်တဲ့နေရာမှာတော့နှမျောသလားမနှမျောဘူးကိုလိုချင်တဲ့နေရာမှာတော့ဖယားအတွက်သုံးတော့မယ်ဆိုရင်တော့ဟောတက်စီလေးကုန်လေဖြစ်တော့ဟောလားမလားအဲ့လိုမလုပ်ပါဘူးအင်းအင်းလေဒီလိုပဲဖယားသခင်ပေးထားတဲ့အင်းငါအင်းလို့မထင်နဲ့အဲ့မှာဧည့်သည်တွေကိုမလုပ်ရမလဲတိတ်ရမယ်ဧည့်သည်တွေကိုဧည့်ခံရမယ်ရက်ရောတယ်ဆိုဘုရားပူပေးလာလိမ့်မယ်ဟုတ်ပြီနောက်ပါတင်ခန်းစာရသေးလိုက်အေးဟုတ်ပြီဆိုအချင်းကြီးမဖြစ်နေပြီလေကုံဆုံးတော့မယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘာလုပ်ရမှာလဲတမာတတိရှိရမယ်ဆုတောင်းရတယ်ကျွန်တော်တို့ဆုတောင်းရမယ်ဟုတ်ပြီကောင်းလိုက်တာအဲ့နောက်ပြီးတော့မကိုးကွယ်တဲ့လူတွေရာ